channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့မွေးနေ့ဆူတောင်းအစီအစဉ်ကတော့မင်္ဂလာရှိလာတဲ့မွေးနေ့ရဲ့နေ့လေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာတွေပေးပို့လို့ရတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့ဒီဇင်ဘာလ10ရက်နေ့ကတော့အမေရိကန်အမျိုးသမီးတရုတ်ဆောင်အဆိုတော်ဟေးလီစတိန်ဖီရဲ့အသက်24နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်ရှင်ဟေလီကိုတော့1996ခုနှစ်ဒီဇင်ဘာလ17ရက်နေ့အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာမွေးဖွားခဲ့ရပဲဖြစ်ပါတယ်။ဟေလီကတခြားအပြင် Anders Gate, Romeo and Juliet, Begin Again, 3 Days to Kill စတဲ့စကားတွေမှာသရုပ်ဆောင်ခဲ့ရပဲဖြစ်ပါတယ်။ဟေလီရဲ့ Starving တခြားက Babel Hot 100မှာအဆင့်7နေရာရပ်တည်နိုင်တဲ့အထူးအောင်မြင်ခဲ့ရလေဖြစ်ပါတယ်။ဟေလီကရုပ်ရှင်နဲ့တခြားတွေမှာအကောင်ဆုံးဆွမ်းဆောင်နိုင်ခဲ့ရကြောင်း55ဆုရထားခံခဲ့ရပြီးအဆု20ရရှိခဲ့ရလေဖြစ်ပါတယ်ရှင်။Happy birthday to you. Happy birthday to you. Happy birthday, happy birthday, happy birthday to you. Happy birthday ပါ Haley. ဒီနေ့ကြားရောက်တဲ့မွေးနေ့လေးကစပြီးတော့နောက်နေ့တွေများစွာအောင်မြင်တဲ့နေပညာရှင်တဦးအဖြစ်နဲ့ဆက်လက်ရည်တည်နိုင်ပါစေလို့ Star Channel ကနေပြီးတော့အဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမွန်လာရေးပေးပို့ခြင်းနဲ့ဆိုရင်တော့တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေရက်လိပ်စာမွေးနေ့ရှင်ရဲ့အမည်နေရက်လိပ်စာအသက်အလားတူ၅ပုံလုံးနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောင်းဆိုနိုင်ပါတယ်ရှင်မွေးနေ့ဆုမွန်လာရေးကိုအချက်လက်ပြေဆုံးစွာနဲ့မွေးနေ့မရောက်ခင်၃ရက်အလိုကြိုတင်ပေးပို့ကြဖို့လေပရိသတ်များအားလုံးကိုမြတ်တမ်းအခမ်းအနားပါတယ်ရှင်ဒီနေ့မှာကြားရောက်တဲ့မွေးနေ့ရှင်များအားလုံးပဲမွေးနေ့မှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းလိုက်ပါစေလို့ Star Channel ကနေပြုဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်